ဒီနေ့တော့ဒီလိုသူတို့ချက်တယ်အနေနဲ့ကိုရင်ကတင်းတယ်ကမတည်ပြီးတော့ထူမှန်ပေးတာပါတယ်ဒါပေမဲ့လည်းပဲရှင်ဝိတ္တနေတဲ့သူကများလို့နဲ့အတွက်တင်းတယ်ကနဲ့မလောက်ပါဘူးဆရာတန်းနဲ့ကိုရင်ရဲ့ဆရာမျိုးတို့ဆရာမျိုးဟောင်းတွေအတူကုတော်ပြုချင်တယ်ဆိုပြီးသူတို့ရှင်ဝါဝင်ပြီးတော့ထူမှန်ပေးတာကိုကိုရင်တိုင်တို့လို့ရပါတယ်